ကျွန်တော်တို့ဟာကိုယ်တိုင်ရောကိုယ့်ရဲ့ပတ်ဝန်းကျင်မှာရောကိုယ့်ရဲ့လုပ်ငန်းခွင်မှာရောကိုယ့်ရဲ့မိသားစုအတိုင်းအဝန်းမှာရောဆွဲဆောင်မှုရှိသူတွေဖြစ်ချင်ကြပါတယ်။ဆွဲဆောင်မှုဆိုတဲ့အရာကတော့တမင်လို့ယူလို့လည်းရတယ်လို့ကိုယ်တိုင်လေ့ကျင့်ပြိုးထောင်လို့ရတဲ့အရာလည်းဖြစ်ပါတယ်။အဲ့တော့ဒီနေ့မှတက်ဆက်ပေးမယ့်အကြောင်းအရာကစက္ကန့်90အတွင်းဘယ်သူမှမဆိုဆွဲဆောင်နိုင်တဲ့နည်းလမ်းတွေဖြစ်ပါတယ်။ဘယ်သူမှမဆိုဆွဲဆောင်နိုင်မှုအတွက်ဒီနေ့မှတက်ဆက်ပေးမယ့်နည်းလမ်းတွေကတိတ်ကိုမှစိတ်ဝင်စားစရာကောင်းလာပါတယ်။အဲ့တော့လူတွေကိုအထင်ကြီးအောင်ဘယ်လိုလုပ်မလဲ။ကိုယ်မှရှိတဲ့ပင်ကိုအရေးချင်းတွေပို့ပြီးတော့မှတိုးတက်လာအောင်ဘယ်လိုလုပ်မလဲကိုယ်မှရှိတဲ့အရေးချင်းတွေကိုယ်မှရှိတဲ့ဆွဲဆောင်မှုတွေပေါင်းဆက်ပြီးတော့မှလူတွေရဲ့အပေါ်မှာဘယ်လိုမျိုးထင်ပေါ်ကျော်ကြောင်းလုပ်မလဲဒါတွေကိုဒီနေ့မှတင်ဆက်ပြီးတော့မှဖြစ်ပါတယ်အဲဒီတော့ဒီနေ့ပြောပြမှာကတော့ဘယ်သူကမဆိုစက္ကန့်90စကားပြောရုံနဲ့ဆွဲဆောင်မှုရှိပြီးအထင်ကြီးလာအောင်ဘယ်လိုလုပ်မလဲဆိုတာဖြစ်ပါတယ်ဒီနေရာမှာစက္ကန့်90လို့ဘာလို့ပြောသလဲဆိုရင်သူဒေသနာတစ်ခုကကျွန်တော်တို့လူသားတွေရဲ့အာယုံဆိုင်နိုင်စွမ်းကအလွန်ရောနေသွားပါပြီလို့ဖော်ပြထားပါတယ်ဒါကိုတငယ်ချင်းတို့လည်းသိထားပြီးသားပါဥပမာတစ်ခုပေးရမယ်ဆိုရင်မဂ္ဂဇင်းကြော်ညာတွေကသင်ရဲ့အာယုံကိုဖန်ဆာဖို့2စက္ကန့်အချိန်ပဲရပါတယ်ဒါတော့မှသူတို့ကြော်ညာကိုသင်ကကြိုက်မှအာယုံနဲ့ပေးမှာပါအဲ့ဒါလိုမှမဟုတ်ရင်သင်ကကြော်ညာကိုကြော်ဦးမှာပါအလားတူစွာပဲကျွန်တော်တို့အပေါ်ထင်မြင်ချက်တွေကိုလူတွေကစက္ကန့်အနည်းငယ်ဝေဖန်ပြီးတော့မှချက်ချင်းပဲသုံးသပ်ကြပါတယ်ဒါကြောင့်လူတွေနဲ့တွေ့ချင်းအစပိုင်းမှာကောင်းတဲ့ထင်မြင်ချက်ထည့်ပြီးတော့မှအာယုံဖမ်းယူနိုင်အောင်လုပ်ဖို့အရေးကြီးပါတယ်ဒါကသင်ရဲ့ပုဂ္ဂိုလ်ရေးဘဝနဲ့သင်ရဲ့အသက်မွေးဝမ်းကြောင်းဘဝ personal and professional life တိုးတက်ဖို့အသုံးဝင်စေမယ့်အရာဖြစ်ပါတယ်ဒီနားမှာမိတ်ဆွေတို့အတွက်သတင်းကောင်းလေးပါချင်ပါတယ်ယူရီးယားပဲဖြစ်ဖြစ်တရုတ်ပြည်ကိုပဲဖြစ်ဖြစ်အိန္ဒိယကိုပဲဖြစ်ဖြစ်ဒါမှမဟုတ်စင်ကာပူမလေးတို့ကိုပဲဖြစ်ဖြစ်ငွေလဲငွေထုတ်ခြင်းသူတွေအတွက် the WillPower မြန်မာကဝန်ဆောင်မှုပေးနေပါတယ်ကျွန်တော်တို့ကို Facebook မှာ money travel အဖြစ်ရှာတွေ့နိုင်တယ်လို့နေ့စဉ်ငွေဈေးနှုန်းတွေကိုလည်း page မှာအမြဲမပြတ်တင်ဆက်ပေးလိရှိပါတယ်ငွေဈေးနှုန်းတွေကိုတိုက်ရိုက်မေးမြန်းနိုင်မှုရအတွက်ဒီဗီဒီယိုလေးရဲ့ description လေးမှာဖုန်းနံပါတ်လေးချထားပေးလိုက်ပါတယ်ခင်ဗျ။ကဲဗီဒီယိုလေးကိုဆက်လိုက်ကြရအောင်။လူတော်တော်များများကတစုံတစ်ယောက်နဲ့တွေ့ပြီးစကားပြောတဲ့အခါမှာဘာပြောရမှန်းမသိကြပါဘူး။စိတ်လှုပ်ရှားပြီးတော့မှကိုယ့်ယူကာယလှုပ်ဆောင်တတ်ကြပါတယ်။ဒီလိုလှုပ်ချင်းကြောင့်တစ်ဖက်လူနဲ့ဆက်ဆံရေးအဆင်မပြေဖြစ်ပြီးတော့မှတခါတရံဆိုရင်အဲ့ဒီလူကစကားထပ်မပြောချင်တာမျိုးတောင်မှဖြစ်တတ်ကြပါတယ်။ဘာကြောင့်လဲဆိုတော့စတွေ့ချင်းမှာမကောင်းတဲ့ထင်မြင်ချက်ဝင်သွားလို့ဖြစ်ပါတယ်ဒီလိုဖြစ်ရမျိုးကိုသင်မကြုံခြင်းပဲလူတွေနဲ့ကောင်းမွန်တဲ့ဆက်ဆံရေးတည်ဆောက်ခြင်းနဲ့သူတို့နဲ့စကားပြောပြီးတော့မှသဘောကျစေခြင်းနဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးပါသင်ကတရားအောင်နဲ့စိတ်ခံစားမှုအဆင့်ချိတ်ဆက်မှုဘယ်လိုလုပ်ရမလဲလူတွေနဲ့ဘယ်လိုစကားပြောရမလဲဘာစကားပြောရမလဲဒါတွေကိုပြောပြပြီးသွားပါမယ်ဒီအကြောင်းလေးတွေကိုသဘောပေါက်ပြီးပြီဆိုရင်တော့သင်က professional ပြောဆိုဆက်ဆံသူဖြစ်လာမှာပါဆိုတော့စလိုက်ကြရအောင်ခင်ဗျကျွန်တော်အခုပြောပြခဲ့တဲ့အရာတွေအတိုင်းဖြစ်ဖို့သင်ကအပိုင်း၃ပိုင်းကိုပထမနားလည်ရပါမယ်နံပါတ်1တွေးဆုံခြင်းနံပါတ်2အပြန်အလှန်ခင်မင်နားလည်မှုတည်ဆောက်ခြင်းနံပါတ်3ပြောဆိုဆက်ဆံခြင်းလူတစ်ယောက်နဲ့တွေးဆုံခြင်းနဲ့ပြောဆိုဆက်ဆံခြင်းဆိုတဲ့အရေးကြီးအချက်နှစ်ခုရဲ့ကြားမှာစက္ကန့်90စာသတင်းပေါက်တစ်ခုရှိပါတယ်အဲ့ဒီအချိန်မှာသင်ကသူနဲ့ခင်မင်မှုတည်ဆောက်ပြီးတော့စိတ်ခံစားမှုအဆင့်ချိတ်ဆက်မှုတစ်ခုပြုလုပ်ပြီးသဘောကျလာအောင်လုပ်နိုင်ပါတယ်ဒီရဲ့အပြန်အလှန်ခင်မင်နားလည်မှုကဘလို့မျိုးလဲဆိုတာကိုနောက်ကျရင်ပြောပြမှာမို့လို့သိမစင်းစားပါနဲ့ဦးဒီ၃ချက်စလုံးကအရေးကြီးတဲ့အတွက်တစ်ခုစီကိုကောင်းကောင်းရှင်းပြသွားပါမယ်နံပါတ်1တွေးဆုံခြင်းကနေစကြရအောင်ခင်ဗျလူတစ်စုံတစ်ယောက်နဲ့တွေ့ပြီးတော့မှ3-4စက္ကန့်မှာမှန်ကန်တဲ့ထင်မြင်ချက်ပေးနိုင်တယ်ဆိုရင်အဲ့ဒီသူရဲ့ရှေ့မှာသင်ကလုံခြုံသူယုံကြည်စိတ်ချရသူနဲ့ယူသားသူလို့ထင်ခံရမှာပါဒါကအပြန်အလှန်ခင်မင်နားလည်မှုတည်ဆောက်ဖို့အရေးကြီးတဲ့အချက်ဖြစ်ပါတယ်မှန်ကန်တဲ့ထင်မြင်ချက်တည်ဆောက်ဖို့နည်းလမ်း၅ခုကိုလည်းကျွန်တော်အခုပြောပြပါမယ်နံပါတ်1ပွင့်လင်းပါကိုယ့်ရဲ့ body language နဲ့ attitude သဘောထားကိုပွင့်ပွင့်လင်းလင်းထားပါဥပမာသင်ကတရားနဲ့လက်ပိုက်ပြီးစကားပြောနေတယ်ဒါမှမဟုတ်ခြေထောက်ကိုပူပြီးတော့မှမတ်တက်ရက်နေတယ်သို့မဟုတ်လည်းနေရာချင်းချင်းယူပြီးထားနေတယ်ထိုင်နေတယ်ဆိုရင်ဒါကပိတ်နေတဲ့ body language ဥပမာတွေဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့သင်ကလက်တွေကိုဖြန့်ထားတယ်ခြေထောက်နှစ်ဖက်ကြားမှာနေရာလွတ်လှုပ်ထားတယ်ဒါမှမဟုတ်နေရာကောင်းကောင်းယူပြီးထားနေတယ်ထိုင်နေတယ်ဆိုရင်ဒါကပွင့်လင်းတဲ့ body language ဥပမာတွေဖြစ်ပါတယ်ခင်ဗျဆိုတော့လူတွေနဲ့တွေ့တဲ့အခါမှာ open body language နဲ့ဆက်ဆံမှုသတိရပါဒီလိုလုပ်ခြင်းဖြင့်သင်ကသူများကိုသဘောကျအောင်လုပ်နိုင်ပါတယ်အခုထပ်ပြောမယ့်နည်းလမ်း၄ခုကလည်းပွင့်လင်းတဲ့ body language အကြောင်းဖြစ်လို့အဲ့ဒါတွေကိုလည်းလိုက်နာစေချင်ပါတယ်ခင်ဗျနံပါတ်1မျက်လုံးချင်းဆိုင်ခြင်းကျွန်တော်ရဲ့အရင်ဗီဒီယိုမှာမျက်စိချင်းဆိုင်တာကစကားပြောတဲ့အခါမှာဘလောက်အစွမ်းထက်တယ်ဆိုတာကိုပြောပြခဲ့ပါတယ်အခုများများမပြောတော့ပါဘူးဒါပေမဲ့ဒီတစ်ချက်တော့မှတ်ထားပေးပါဦးမျက်စိချင်းစုံခြင်းအပြင်သင်ကိုစကားပြောတဲ့အချိန်ယုံကြည်ဖွယ်ကောင်းသူ confidence နဲ့ဆွဲဆောင်မှုရှိသူ attractive လို့ထင်ပေါ်စေပါတယ် eye contact နဲ့ခြင်းကသင်ကိုစိတ်လှုပ်ရှားနေသူလိမ်ညာနေသူဒါမှမဟုတ်စိတ်မဝင်စားသူအဖြစ်ထင်ပေါ်စေပါတယ်
ဒီလိုမျိုးကအချိန်တော်တော်များများမှမကောင်းပါဘူးဒါပေမဲ့တခုတော့ရှိတာပေါ့စကားပြောတဲ့အချိန်ဘယ်မှမကြည့်ဘဲနဲ့မျက်စိပဲဆိုင်ရမယ်လို့မဆိုလိုပါဘူးအချိန်နေရလိုအပ်တဲ့လောက်ပဲမျက်စိကိုကြည့်ပါမဟုတ်ရင်သင်ကလူထူးဆန်း wired ဖြစ်နေပါလိမ့်မယ်နံပါတ်3အလင်းတန်းဆိုလိုတာကတော့စစ်မှန်တဲ့အပြုံးပါမျက်စိချင်းဆိုင်ပြီးရင်ဘာလို့ရမလဲဆိုရင်တစ်ဖက်လူကိုပေါ့ပေါ့ပါပါလေးပြုံးပြလိုက်ပါဒါကသင်ရဲ့ကောင်းမွန်တဲ့သဘောထားကိုထင်ရစေပါတယ်ဒါပေမဲ့ကြောက်စရာအပြုံးမဟုတ်ပဲနဲ့ဖော်ရွေတဲ့အပြုံးတော့ဖြစ်ဖို့လိုပါတယ်ခင်ဗျနံပါတ်4နှုတ်ဆက်ခြင်းစကားစတင်တဲ့အခါမှာသင်ကကောင်းမွန်တဲ့လေသံနဲ့စွမ်းရင်ကောင်းကောင်းနဲ့နှုတ်ဆက်ရပါမယ် Hi hello မင်္ဂလာပါဒါမှမဟုတ်ရင်သင်စတင်ခြင်းတဲ့စကားပုံစံနဲ့စပြောပါတခုမှတ်ထားမှာကသင်ကကိုဘလောက်ကောင်းကောင်းမိတ်ဆက်လေတစ်ဖက်လူလည်းအဲ့ဒီလောက်ကောင်းမွန်စွာမိတ်ဆက်ပါလိမ့်မယ်ပြီးရင်ဒီချိန်ကတစ်ဖက်လူအကြောင်းကိုသိဖို့လည်းကောင်းတဲ့အချိန်ဖြစ်ပါတယ်ဥပမာသင်က hello နဲ့စတင်နေဆိုရင်သူကလည်း hello hi လို့ပဲပြန်ဖြေမှာပြီးရင်ရက်သွားမယ်ဒါအချိန်တွေကိုကတိကောင်းဖြစ်သွားစေလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့သင်က hello ကျွန်တော်နာမည် Saraj အဲ့လိုပြောပြီးကျွန်တော်က YouTuber တယောက်ဖြစ်ပါတယ်ဒီလိုမိတ်ဆက်လိုက်ရင်တော့တစ်ဖက်လူကလည်းကျွန်တော်နာမည်က Ravi ကျွန်တော်ကဘိသုကပညာရှင်တယောက်ဒီလိုပုံစံမျိုးတွေပြန်ဖြစ်လာမှာပေါ့ဒီဥပမာကအကောင်းဆုံးမဟုတ်ဝင်မဲ့လို့ကိုမိတ်ဆက်တဲ့စကားအတိုင်းတိုင်းတစ်ဖက်လူကဖြေချလိုက်မယ်ဆိုတာကိုသဘောပေါက်မယ်လို့ထင်ပါတယ်ဗျာမိတ်ဆက်ပြီးရင်သင်ကစကားကိုပေါ့ပေါ့ပါပါလေးဆက်ပြောသွားလို့ရပါပြီနံပါတ်5ကိုင်းညွတ်ခြင်းစကားပြောနေအရှိဘက်ကိုအနှဲငယ်ကိုင်းညွတ်ခြင်းကတစ်ဖက်လူအသိရဲ့စိတ်ဝင်စားမှုပွင့်လင်းမှုပြသပါတယ်ဒီနည်းကိုစန့်ကျင်မဲ့လိန်နဲ့သိပြီးအသုံးမပြုပါနဲ့အသုံးပြုမယ်ဆိုရင်လည်းအခြေအနေကိုသေချာသဘောပေါက်ပြီးမှသုံးပါဘာဖြစ်လို့လဲဆိုရင်သင်ကလိုချင်တက်မှတ်မှုတွင်မိတွေ့ရသဘောနဲ့ပြုလုပ်နေတဲ့ပွဲပုံပေါက်ပါတယ်အဲ့ဒါကကောင်းတဲ့အရာတော့မဟုတ်ပါဘူးဒုတိယအချက်ကအပြန်အလှန်ခင်မင်နားလည်မှုတိဆောက်ခြင်းဖြစ်ပါတယ်ဒီအချက်ကအချက်3ခုစလုံးမှာအရေးကြီးဆုံးဖြစ်ပါတယ်ဒီအဆင့်မှာသင်ကလူတွေနဲ့စိတ်ပိုင်းဆိုင်ရာနဲ့ခံစားချက်ပိုင်းဆိုင်ရာမှာနှံ့နေတဲ့ချိတ်ဆက်မှုပြုလုပ်နိုင်ပြီးတော့လူတွေကိုသဘောကျအောင်လုပ်လို့ရပါတယ်ကျွန်တော်တို့အားလုံးသိပြီးတဲ့အတိုင်းလူတွေကခံစားချက်ကိုလိုက်ကြတဲ့သတ္တဝါတွေပြီးတော့ဆုံးဖြတ်ချက်ချတဲ့အခါမှာအုံတော့နဲ့မဟုတ်ဘဲနဲ့စိတ်နဲ့ချတတ်ကြပါတယ်ပြီးတော့ဒီစိတ်ကပဲအပြန်အလှန်ခင်မင်နားလည်မှုတိဆောက်ဖို့ကူညီပါတယ်အခုကျွန်တော်အပြန်အလှန်ခင်မင်နားလည်မှုတိဆောက်ဖို့နည်းလမ်းတချို့ပေးပါအောင်မယ်နံပါတ်1သဘောထားတခါတည်းသင်ကခင်မင်ရင်းနှီးတဲ့တငယ်ချင်းဒါမှမဟုတ်မိသားစုဝင်နဲ့စကားပြောပါတယ်အဲ့ဒီအချိန်မှာသူတို့ဝမ်းနေနေတယ်သို့မဟုတ်စိတ်တုန်နေတယ်ဆိုတာကိုသင်သိလိုက်တယ်သင်ကသူတို့ကိုဘာဖြစ်တာလဲလို့မေးလိုက်တယ်သူတို့ကအပြုံးတုနဲ့ဟာဘာမှမဟုတ်ပါဘူးအဲ့လိုပြန်ဖြေတယ်သင်ကအဲ့ဒါလုံးဝမယုံဘူးပြီးတော့နောက်မှသင်တင်ထားတာမှန်တဲ့အကြောင်းသိရတယ်ကျွန်တော်တို့ကသူတို့တွေလိညာနေမှန်းအကြောင်းတစ်ခုမဟုတ်တစ်ခုနဲ့တော့သိပါတယ်ဒါပေမဲ့သူတို့ဘာမှမပြောဘဲနဲ့ကိုဘယ်လိုသိလဲဆိုတာကိုစဉ်းစားမိရဲ့လားအဖြေကတော့သူတို့ရဲ့ကိုနေဟန်ထားကြောင့်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ကိုနေဟန်ထားကကျွန်တော်တို့ရဲ့စိတ်ကိုဓာတ်ရအကျိုးသက်ရောက်ပါတယ်စိတ်ကကျွန်တော်တို့ခန္ဓာကိုယ်နဲ့လုံးဝဆက်သွယ်နေပါတယ်ဆိုတော့သင်ကစိတ်တူနေမယ်ဆိုရင်ဘလောက်ပဲချူတာစွာနဲ့ပြောနေပါစေဒေါသကတော့သင်ရဲ့မျက်နှာအနေထားအတန်အနေထားနဲ့ကိုနေဟန်ထားမှာပေါ်လွင်နေပြီးတော့လူတွေကချက်ချင်းသိမှာဒါကသင်ကိုအပြန်အလှန်ခင်မင်နားလည်မှုတိဆောက်ဖို့မပေးပါဘူးအဲဒါကြောင့်သင်ကဒေါသထွက်တာစိတ်မရှိသောပြင်းရည်သောရိုင်းပြသောအဆရှိတဲ့မကောင်းတဲ့သဘောထားအဆနှွေးထွေးသောမိမိကိုယ်ကိုယုံကြည်မှုရှိသောကိုညီတတ်သောအေးအေးဆေးဆေးရှိသောအဆရှိတဲ့ကောင်းတဲ့သဘောထားရှိပြီးတော့လူတွေနဲ့စကားပြောပါနံပါတ်2အချိန်ကိုက်ခြင်းအမှုပညာဥပမာသင်ကဘောလုံးကစားခြင်းကိုကြိုက်တယ်ဆိုရင်ဘောလုံးကိုစိတ်ဝင်စားသူတွေနဲ့သင်ကလိုက်လျောညီတွေဆက်ဆံပါလိမ့်မယ်သင်က Game of Thrones ကြည့်တယ်ဆိုရင်တော့ဒီ God ကြည့်တဲ့သူတွေနဲ့အချိန်ကုန်ရတာသင်အတွက်ပိုလွယ်ပါတယ်ဒီလိုပါပဲပုံစံတူတဲ့လူနှစ်ယောက်ကအချင်းချင်းအဆက်အသွယ်လုပ်ရတာမြန်တယ်ဆိုတာသင်သတိထားမိလိမ့်မယ်ဘာလို့လဲဆိုရင်ကျွန်တော်တို့ကဒီလူတွေကိုပို့ပြီးတော့မှနှစ်သက်ကြတယ်ကျွန်တော်တို့နဲ့ပုံစံအတွေးနဲ့အကြိုက်တူတဲ့သူတွေနဲ့ပို့ပြီးနေကြကြတယ်ပြီးတော့ကျွန်တော်တို့နဲ့ကွာခြားတဲ့သူတွေကိုအမြဲတမ်းမဟုတ်ပေမဲ့အများဆုံးမကြိုက်နှစ်သက်ပါဘူးဒါကြောင့်တကယ်လို့ကျွန်တော်တို့ကလူတွေနဲ့အဝင်ခွင်ကြလုပ်တယ်သူတို့လုပ်တဲ့အရာတွေလုပ်တယ်ဆိုရင်အပြန်အလှန်ခင်မင်နားလည်မှုတိဆောက်ဖို့အရန်အကူအညီပေးပါတယ်လောလောဆယ်အတွေးနဲ့အကြံဉာဏ်လို့တော့မပြောတော့ပါဘူးဘာလို့လဲဆိုတော့လူတိုင်းမှာသူ့အတွေးသူ့အကြံနဲ့ရှိနေနိုင်လို့ပါဒါပေမဲ့လူတိုင်းမှာတူညီစွာရှိပြီးတော့လက်တွေ့ဆန်စွာလူတွေနဲ့အန်ကိုက်နိုင်မယ့်အရာကိုပြောပါမယ်လူတွေနဲ့အန်ကိုက်အောင်နေဖို့ V3 ခုကိုအာရုံစိုက်ရပါမယ် visual vocal နဲ့ verbal တို့ဖြစ်ပါတယ်ကျွန်တော်တို့ပြောဆိုဆက်ဆံခြင်းရဲ့55%ကအမြင်အာရုံ visual နဲ့ဖြစ်ပါတယ်အတိအကျပြောရရင်တော့သင်ရဲ့ body language နဲ့ပါ38%ပြောဆိုမှုကကျွန်တော်တို့အတန်အနှိမ့်အမြင့်ပေါ်မှာမူတည်ပါတယ်ပြီးရင်တော့9%သာအပြောပေါ်မှာမူတည်ပါတယ်ဆိုလိုတာကသင်ပြောတဲ့စကားအသုံးပြုတဲ့စကားလုံးစသဖြင့်ပေါ့ဒီထဲမှာကျွန်တော်တို့ရဲ့ body language ကအရေးအကြီးဆုံးဆိုတာသိရပါတယ် body language ကိုပြသတဲ့အခါမှာအရေးချင်းဆုံးနည်းကတော့ mirroring ဖြစ်ပါတယ်ဒီနည်းမှာဘာလို့ရတာလဲဆိုရင်ကိုယ်ရှိကလူရဲ့ body language ကိုအတူယူရပါတယ်ဥပမာတကယ်လို့အဲ့ဒီလူကစကားပြောရင်းနဲ့လက်တစ်ဖက်ပေါ်နောက်လက်တစ်ဖက်ကိုထပ်ထားတယ်ဆိုရင်သင်လည်းစကားပြောရင်းနဲ့အသာလေး
ကိုယ့်လက်ပေါ်ကိုနောက်လက်တစ်ပတ်ထပ်လိုက်ပါတကယ်လို့သူကစကားပြောဖို့ကိုယ့်ဘက်ကိုနည်းနည်းလေးဥညွတ်တယ်ဆိုရင်တင်ရလဲသူ့လိုနည်းနည်းလေးဥညွတ်လိုက်တင်ရစကားပြောရင်လည်းသူတို့ရဲ့ body language ကိုအတူယူလို့ရသမျှအတူယူပါဒါပေမဲ့သူတို့တစ်မျိုးကြီးမထင်အောင်တော့မသိမသာလေးတူပါလိုက်ပါဥမာတကယ်လို့သူတို့ကပခုံးကိုပြန်တက်အောင်ညှိနေတယ်ဆိုရင်တင်လဲသူလို့သူလိုမျိုးတော့မလုပ်ပါနဲ့တင်ဒီလိုလုပ်လိုက်ရင်သူကတခုခုတော့မဟုတ်နေဘူးပဲလို့ထင်ပါလိမ့်မယ်အပြန်လန်ခင်မင်မှုလည်းတိစောက်မိမှာမဟုတ်ပါဘူးဒုတိယ V ကတော့ vocal communication အတန်ဆက်သွယ်ရေးပါတင်စကားပြောတဲ့ပုံစံကပြောဆိုဆက်ဆံမှုရဲ့38%ပေါ်မူတည်ပါတယ်ဒါကြောင့်ဒါကိုဆိုင်းလုပ်ဖို့အန်ကန့်အောင်လုပ်ဖို့လည်းအရေးကြီးပါတယ်အတန်ကိုအန်ကန့်အောင်လုပ်ဖို့တင်လှုပ်ဆောင်နိုင်တဲ့ပထမနည်းလမ်းကကိုရှိကလူရဲ့အတန်အနှိမ့်မြင့်တိုင်းစကားကိုတုံ့ပြန်ပါဥပမာတင်တငယ်ချင်းကနေကောင်းလာသားကြီးမတွေ့တာကြားပြီနော်လို့တက်တက်ကြွကြွလေးပြောလာတင်ရလဲအေးစေးပဲဟေ့အောင်မင်းရောဘလို့လဲလို့တက်ကြွစွာနဲ့ပြန်ဖြေပါတကယ်လို့သူက emotional ဆန်ပြီးတော့မှခံစားပြီးပြောရင်တင်ရလဲသူ့လိုလေတံနဲ့ပဲပြန်ပြောပါဥမာသူကနေကောင်းလားကွာအကြာကြီးမှတွေ့နေရတယ်အဲ့လိုအတန်ဖြော့ပြီးပြောရင်တင်ကဟုတ်တယ်ကွာတော်တော်ကြာပြီအဲ့လိုလေးပဲပို့ပို့ပပဖြေပေးပါအလားတူစွာပဲတခြားအတန်အနှိမ့်မြင့်ပုံစံတွေကိုလည်းအန်ကန့်အောင်လုပ်လို့ရပါတယ်နောက်ထပ်အန်ကန့်အောင်လုပ်လို့ရတဲ့အရာတွေကတော့အတန်အတိုးကျင်နဲ့အတန်အမြန်နှုံးဖြစ်ပါတယ်တကယ်လို့သူကမြန်မြန်ပြောနေတင်ရလဲခက်မြန်မြန်ပြောလိုက်ပါတကယ်လို့သူကနှင်းနှင်းလေးပြောရင်တင်ရလဲခက်နှင်းနှင်းလေးပြန်ပြောပါဒီလိုပဲကိုယ့်ရဲ့အတန်စီးချက်နဲ့အတန်ဘောက်ကိုလည်းအန်ကန့်အောင်လုပ်နိုင်ပါတယ်နောက်ဆုံးအချက်ကတော့ vocal စကားသံဖြစ်ပါတယ်ဆိုလိုတာကတစ်ဖက်လူကပြောတဲ့စကားလုံးတွေစာချောင်းတွေပါဒါကတိတ်အရေးမကြီးတဲ့အတွက်နောက်တစ်ခေါက်မှပြောပါမယ်ကဲဒီကတော့နံပါတ်3တင့်လျော်ခြင်းအန်ကြခြင်းကျွန်တော်တို့တွေရုပ်ရှင်သုံးမှုဇလန်တူတွေကြည့်နေတဲ့အချိန်သူတို့တွေကအစ်စ်မဟုတ်ဘဲနဲ့တရုပ်ဆောင်နေတာတော့သိတယ်ဒါပေမဲ့အထက်မှာကိုယ့်ရဲ့အကြိုက်တရုပ်ဆောင်တည်သွားတဲ့အချိန်ကျွန်တော်တို့တွေဝမ်းနည်းတတ်ပါတယ်ဒေါသတွေလည်းထွက်တတ်ကြတယ်လူတော်တော်များများဆိုရုပ်ရှင်အတူဖြစ်တာကိုသိတာတော့ငိုတတ်ကြပါတယ်ရုပ်ရှင်ထဲမှာပြနေတဲ့အရာတွေကိုအစ်စ်လို့ထင်တတ်ကြပါတယ်ပြီးရင်စိတ်ခံစားချက်အရာချိတ်ဆက်မိတတ်ကြတယ်ဒါကတော့စဉ်းစားစရာတစ်ခုပေါ့ဒါရဲ့အဖြေကတော့ congruity တင့်လျော်ခြင်းအန်ကြခြင်းဖြစ်ပါတယ်ဘာလို့လဲဆိုရင်ရုပ်ရှင်တွေကကောင်းတဲ့သရုပ်ဆောင်တွေကပြောဆိုဆက်ဆံမှုရဲ့ V3 ခုကိုအမြဲတမ်းအန်ကြအောင်ထားတတ်ကြပါတယ်ဆိုလိုတာကသူတို့ရဲ့ body language အမြင်အတန်အနှိမ့်အမြင့်နဲ့စကားသံတို့ကတစ်ခုနဲ့တစ်ခုအဝင်ခွင်ကြဖြစ်နေလို့ပါအဲ့ဒါကြောင့်သူတို့ရဲ့သရုပ်ဆောင်မှုကအစ်စ်လို့ထင်ရပြီးတော့မှယုံကြည်ပွဲကောင်းပါတယ်အလားတူစွာသင်ကိုလည်းလူတွေယုံကြည်လာအောင်စိတ်ခံစားမှုဆက်သွယ်လာအောင်ပြုလုပ်ခြင်းနဲ့ဆိုရင်သင်လည်းအန်ကြအောင်ပြုလုပ်ပါသင်က body language နဲ့ကြောက်ရွံ့သလိုမြင်ရပြီးအတန်ကကြတော့ confidence ရှိနေတယ်ဆိုတာမျိုးတော့မလုပ်ပါနဲ့ confidence ကသင်ရဲ့ body language အတန်နဲ့စကားလုံးတွေမှာပေါ်လွင်အောင်ပြုလုပ်ပါကျွန်တော်အခုခေါင်းစဉ်3ခုထဲမှာမှတွေးဆုံခြင်းနဲ့ယဉ်နီးလောင်ပြုလုပ်ခြင်းဆိုတဲ့ခေါင်းစဉ်2ခုအကြောင်းကိုပြောပြပြီးပါပြီတတိယပိုင်းကတော့ပြောဆိုဆက်ဆံခြင်းဖြစ်ပါတယ်ဒီအပိုင်းမှာလူတွေနဲ့ဘယ်လိုပြောဆိုဆက်ဆံရမလဲဆိုတာကိုပြောပြမှာပါလူတော်တော်များများကဘာပြောလို့ပြောရမှန်းမသိဖြစ်တတ်ကြပါတယ်ဘာအကြောင်းပြောပြီးစကားကိုစိတ်ဝင်စားဖွယ်ကောင်းအောင်သူတို့နဲ့ကြာကြာနေအောင်ဘယ်လိုလုပ်ရမလဲဆိုတာနားမလည်ကြပါဘူးဒါကလည်းအလွန်အရေးကြီးတဲ့ခေါင်းစဉ်ဖြစ်တဲ့အတွက်ဒီတတိယပိုင်းကိုဗီဒီယိုနောက်တစ်ပုဒ်မှာရှင်းပြပါမယ်အခုပြောခဲ့သမျှအရာတွေကိုလက်တွေ့စမ်းလုပ်ကြည့်လိုက်ပါအိမ်မှာထိုင်ပြီးဗီဒီယိုကြည့်နေရင်ဘာမှမပေါက်ပါဘူးကျွန်တော်တို့တွေအခုတလောဖုန်းမှာဘယ်လောက်အချိန်ဖြုံးလဲဆိုရင်လက်တွေ့ဘဝမှာမျက်နှာချင်းဆိုင်ပြီးစကားပြောဖို့မေ့နေကြပါတယ်ဒါကြောင့်ဖုန်းကို short သုံးဖို့ကြိုးစားပါပြီးရင်အပြင်လောကမှာလူတွေနဲ့ရောရောနှောနှောနေပါနောက်ဆုံးအနေနဲ့ဒီစကားတွေကိုကျွန်တော် How to make people like you in 90 seconds by Nicholas Bootman စာအုပ်ကနေပြောပြခဲ့တာပါတကယ်လို့သင်ကပြောဆိုဆက်ဆံရေးစွမ်းရည်မြင့်တင်ပြီးသဘောကျစရာကောင်းတဲ့လူဖြစ်ချင်တယ်ဆိုရင်တော့ဒီစာအုပ်ကိုသေချာပေါက်ဝယ်ဖတ်ပါလို့လည်းရည်ညွှန်းလိုက်ပါတယ်ခင်ဗျဟုတ်ကဲ့ပါဒီကနေ့တင်ဆက်ပေးခဲ့တဲ့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးကတော့စက္ကန့်90အတွင်းမှာဘယ်သူမှမဆိုဆွဲဆောင်နိုင်မဲ့နည်းလမ်းတွေကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ WillPower Myanmar Channel ရဲ့ပရိသတ်တွေလည်းတူးချင်းတယောက်ချင်းကအခုလိုလျှို့ဝှက်နှံ့နေတဲ့နည်းလမ်းလေးတွေကိုအလွယ်တကူသိသွားပြီဆိုတော့ကျေနပ်ဝမ်းသာကြမယ်လို့ထင်ပါတယ်လက်တွေ့လှုပ်ဆောင်နိုင်ကြလိမ့်မယ်လို့လည်းယုံကြည်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးထားဖို့မမေ့ပါနဲ့ဦးဘေးနားမှာရှိတဲ့ notification bell လေးလည်းနှိပ်ပေးထားပါဦးထပ်မံပြီးတက်ဆက်ပေးမယ်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးကိုလည်းဆက်ဆက်ဆောင်ပြီးနားဆင်ပေးပါဦးအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ